Don't touch my sea. Hello, Peter. เนี่ยไก่ไก่ไก่ใช่ใช่ใช่ละไก่โพลีล่าลงมาใช่เนี่ยไก่เลยอ่ะสีนี้เลยเว้นน่ะบ่พี่ชุดเนี่ยเลยจ้ะแล้วแหละพ่อว่าคุณเนี่ยเป็ดชินตัวเพิ่นนี่พี่บ่เนาะบ่รู้เลยสรุปจินเล่มสรุปเว้ยเว้ยไปชาเป่งบ่ดีกว่าด้วยสรุปลงนี่ล่ะสรุปเลยปีว่าเรามาเปลี่ยนตีชาเปลี่ยนซ่อมบ่ซิสเปชิยาช่วยล่ะบ่ลูกกองจี้ได้หาช่วยว่าลูกกองโหปกติชื่อได้ชื่อได้แหละอายจี้ตัวได้คราวจ้ะแล้วไก่ได้ช่วยตัวเพิ่นเนี
ီကျွန်တော်ရဲ့အခုဒီမရဲ့အိတ်ခဲသွားသူများအဲရုပ်ရှင်ကားကြီးရဲ့လက်ခုယုံတင်နေပါပြီလို့အဲဒီကားကကျွန်တော်လုံခဲ့တဲ့ခုနှစ်နှစ်တော့တောင်းဝရိုက်ကူးခဲ့တာဖြစ်ပါတယ်ဒါပေမဲ့ဟိုအခုဒီ edit လုပ်တဲ့လူတွေရော director တွေရောပါဝင်တဲ့ producer တွေရောအသေးချာလေးကိုရုပ်ထွက်ကိုကောင်းအောင်လုပ်ပေးထားရကြမလို့ကောင်းတယ်ဆိုတော့ဒီဘက်တွေလည်းကျွန်တော်ပြန်ကြားရပါတယ်အဲ့တော့ကိုယ့်ရဲ့ရုံးပိတ်ရဲ့အားလက်ရလေးတွေမှာလည်းပဲဒီမိုက်အေခေတ္တတို့များတော့တချီဖို့အတွက်တိုက်တွန်းပေးခြင်းတယ်ဒီကားထဲမှာတော့ကျွန်တော်တို့ကတော့ villain လို့ပုံစံမျိုးပါဝင်ရတာပေါ့နော်ကိုကတော့ဒါဒီခုနှစ်နှစ်ဆိုတော့ကြာတော့ကြာပြီဒါပေမဲ့ပြန်ကြည့်ရတဲ့အချိန်မှာလည်းပဲไอ้တော့ငါလက်ဆက်မှုလေးတွေတော့ပြန်ခံစားရတာပေါ့ဟုတ်ကဲ့ဒီစစနဲ့တန်တန်လေးချက်ကြတာပါကိုရဲ့ဘာတန်တန်လေးဟုတ်လားအဲ့တော့ကျွန်တော်တို့ကဟိုကတော့လို့အမှုပညာအဖြစ်ဆိုရင်နုနယ်သေးတာ哦เนาะအခုပြန်ကြည့်တဲ့ခါကျတော့တချို့အစိတ်ပိုင်းလေးတွေအားမရတော့ညာလဲပဲဒါမှမဟုတ်အဲ့နေထားတော့အတိုင်းဆိုလို့ရှိရင်တော့အဲ့လောက်ထွက်တယ်ဆိုလို့ကောက်ပါတယ်ဟုတ်ဟုတ်တယ်အဲ့တော့ကတော့ကျွန်တော်တို့ကကျွန်တော်ပေါ့เนาะကျွန်တော်ကတော့ဟိုအရင်အကြီးတော့မဟုတ်ဘောလေအကြီးပုံစံမျိုးဆော့ထားတာပေါ့เนาะပြီးအဲ့တည်းမှာပါတဲ့ဒီကိုဥက္ကမဲမောင်တို့တခြားโอ้กูก็เสร็จด้วยรู้สุรุษเนี่ยบอดี้เนี่ยไม้จ๋าเลยเออกูเลยไอ้น้องก็บอดี้ไม้นี่แท้มาป่าแล้วเนาะอะกูก็บอดี้เต็มซ่อတော့เวชชะเลยซัสเปคเนี่ยมีเนี่ยไปหาเราจ่ายอ่ะอ๋อซิมมี่แล้วทําไมอะกูก็တော့ซัสเปคတော့ไม่ရှိได้ขนาดတော့ย้ายชิมมาเลยဆိုย้ายลูกไม่ได้หรอกสรุปตะคู่ရှိတာบ่เนาะเราก็ดีขนาดกูซัสเปคกูยังอ้าไซได้แต่ขนาดတော့ตะคู่ลงจ้องๆจ๋าป่ะคือแม่นาเนี่ยก็จ้องๆจ๋าขนาดတော့ TV ฟันดาปิดบนมาជីได้ขนาดတော့တချို့ဗီဒီယိုရဲ့ကွေးတွေရုပ်ရှင်ရဲ့ကွေးတွေမှာကျွန်တော်မအိုကေဘူးပေါ့အဲ့လိုမျိုးပေါ့ဒါမှမဟုတ်လေကိုကခုနကလို့အခုလက်ရှိဆိုလို့ရှိရင်ကျွန်တော်ဝိတ်ချနေရတာပေါ့အဲ့လိုမျိုးပေါ့အဲ့ဒါလုံးဝမရှိတော့ဘူးဘယ်လိုပြောလဲမရှိတော့ဘူးဘာမှမရှိတော့ဘူးဂျင်းတော်မဆော့တော့ကျွန်တော်3လောက်ကျော်အဲ့ဒီနေရာမှာအစီလေးတွေဝင်တာပေါ့ပြီးတော့တချို့နေရာလေးတွေကျတော့လေပုံကအခုနည်းနည်းပြက်ချင်သလိုဖြစ်နေပြီပေါ့နော်ဘာလို့လဲဆိုတော့ကျင်းလည်းမစောတော့ဝိတ်ပဲချတယ်ပိန်ဖို့အဓိကအတွက်ဆိုပြီးလုပ်နေတာဆိုတော့လေပြီးွားတော့မှပြန်သေးချပြန်စောမှာပေါ့ဒါကောင်လေးအဲ့လိုပြောတိုင်းရိုင်းပါရှင်တော့အဲ့လိုရှိနေဆိုရင်လက်ခံတာဒါကောင်ကြိုက်တာကောင်ဘော်ဒီလှလို့ကကြိုက်တဲ့နေရာကင်လို့ရတယ်အခုကတော့လာကင်လို့မရတော့ဘော်ဒီမလှတော့လို့နော် brother နော်ကင်ပြီဘယ်နေရာဖြစ်ပြီဟာဘယ်နေရာရောက်သွားတာလဲမရှိတော့ဘူးအကြိုက်ဘူးပါလေကြိုက်ဘူးပါလေအရှိမ MDV တွေအဲဒီရုပ်ရှင်တွေမှာကင်ဘူးလူရှိပါလေကင်ကြပါလေဘာမှမတော်ဘူးမတော်ဘူးမပြီးတော့ကင်တော့ကင်ဘူးကြတယ်မရပါဘူးနော်ဖီလင်းကဖြစ်ရှိတယ်အော်ဖီလင်းကတော့ဘာမှမဖြစ်ပါဘူးအဓိကတော့ကိုအလုပ်လုပ်နေတာဆိုတော့ဘာမှထွေထူးလို့မရှိပါဘူးဟုတ်တယ်ဟုတ်တယ်အခုကတော့ကင်လို့မရဘူး Don't touch my အစီအဲ့လိုဖြစ်သွားရင်တမင်မစော့ဖြစ်တာအဓိကတော့နံပါတ်1ကတော့ဝိတ်ချဖို့အတွက်ကိုဒီမချက်နဲ့ကိုချနေတာပေါ့ဘာလို့လဲဆိုတော့နောက်ရိုက်မဲ့ရုပ်ရှင်ကားရဲ့အတွက်ကိုကျွန်တော်ကကာရိုက်တာဝင်အောင်လုပ်ဖို့ဆစ်ပက်ရှိတာရွေးတာမဟုတ်လူကောင်ကြီးတဲ့ဟာရွေးသွားတာလူကောင်ဟိုပုံမှန်ရှိတတ်တာလည်းအများကြီးကြီးသွားတဲ့အခါကျတော့ကာရိုက်တာရွေးသူဖြစ်နေတာပေါ့နော်အရင်တော့ကျွန်တော်ကဒီကိုယ့်ရဲ့ကာရိုက်တာတွေပုံမှန်ရုပ်ရှင်ဖန်တီးမှုပုံမှန်အော်ဘယ်လိုလဲအရန်အားမရှိဘဲနဲ့ခုနကဒီခန္ဓာကိုယ်ပေါ်မှာပဲအားဆိုင်မိနေလို့ဖြစ်နေတာပေါ့နော်အခုကတော့ဒီခန္ဓာကိုယ်ကျွန်တော်ကမစော့တော့ဘူးအဲကျွန်တော်အဓိကကအခုလက်ရှိဖြစ်နေတဲ့ခံစားချက်တွေနဲ့ mood တွေကကြတော့ character မျိုးစုံကအကောင်းဆုံးဖန်တီးပြနိုင်တယ်ဆိုတဲ့စိတ်မျိုးဖြစ်နေတာပေါ့နော်ပြီးတော့လှုပ်လဲလှုပ်ပြခြင်းတယ်ဆိုတဲ့စိတ်တွေဖြစ်နေကြအောင်လို့ဒီခန္ဓာကိုယ် I let you go အဲတခြားခုနကလို့အမှုပညာနဲ့ပတ်သက်တဲ့အဲဒီ quality တွေကိုပိုရဖို့အတွက်ကိုပဲစိတ်ထည့်ထားတာဟုတ်ကဲ့ဒါလေးကြတော့ဘယ်လိုလဲပဲဒါလည်းမဟုတ်ဘူးဒါလည်းမဟုတ်ဘူးအဲရှိခဲ့တယ်ဒါပေမဲ့အခုတော့မရှိတော့လွန်ခဲ့တဲ့6လလောက်တော့ဆိုလို့ရှိရင်တော့ရှိရဲ့ဒါကြီးခန္ဓာကိုယ်ကြီးတော့မစော့တော့တဲ့အချိန်မှာကိုဘယ်လိုဖြစ်သွားမလဲကိုတက်တက်လုံးက10နှစ်လောက်ကိုစော့ခဲ့တဲ့ဟာတခုကမစော့တော့ဘူးဆိုတဲ့အချိန်မှာ
It's okay, tapi tu lah, oh jono ah, kuwe cede, kuwe perhati dua ku, ku sekarang ni mahu tu lobiaja ni, umar jono lobiaja ni kaya dah, ramah umar ia demah hari pas tu, pelajin ni tu mian, for example, elu mahu bono umar, tama mui si tung ni dekang dia pin ni dek solution, di dalam pelajin tu mian, di lo kaya dah mahu tu, ku lo sangat ni tu jangan mulu, elu mahu, solo lagi dah.